မန္တလေးမြို့မဟာအောင်မြင်မြို့နယ်စိန်ပန်းရပ်ကွက်39 38လမ်းကြားတင်ခချောင်းနီနေတိန်မှာဩဂုတ်လ20ရက်နေ့နေ့လယ်တနာရီမိနစ်20ခန့်ကမီးလောင်ခဲ့ပြီးနေအိမ်10လုံးမီးလောင်ဆုံးရှုံးခဲ့ပါတယ်။ဖျောင်းနိုင်ပြီးဖျားမီးပူစော်ရွာကနေအနီးမှာရှိတဲ့ထရန်ကိုမီးစတင်လောင်ခဲ့ပြီးအနီးနားကနေအိမ်တွေကိုပါထပ်မံမီးကူးဆက်လောင်ကျွမ်းခဲ့တာပါ။အဲ့ဒီမီးလောင်မှုကြောင့်တပ်မုံးဝေချက်42သိန်းကျော်ပျက်စီးဆုံးရှုံးခဲ့လို့မီးသက်တပ်ဖွဲ့ကထုတ်ပြန်ထားပြီးမီးသက်တပ်ဖွဲ့ဝင်ဦးထံရရှိခဲ့ပေမဲ့မစိုးရင်ရဘူးလို့သိရပါတယ်။မီးစတင်လောင်ခဲ့တဲ့အိမ်ကပိုင်ရှင်ကိုမီးပေါ်စားမှုရာဇတ်ကြီးဥပဒေပုံမှာ285နဲ့အမှတ်9ရဲစခန်းမှာအမှုဖွင့်အရေးယူထားပါရရှင်။